ဒီငါကစနီတုံးဘော်ကနေလှီးခံရပြီးအခုဧည့်သည်ရဲ့စွဲကုံဘော်ကိုရောက်နေပါတယ်။သူ့ရဲ့ခန္ဓာကိုယ်ကတော့အတုံး24တုံးခံထားရပါတယ်။ဒါပေမဲ့သူ့ရဲ့ခေါင်းကအသက်ရှင်နေသေးပါတယ်။ဧည့်သည်ကငါရဲ့ပါးစပ်ထဲကိုပါဆလိတ်ထည့်ပေးလိုက်ပါသေးတယ်။ဒီဆိုင်ကငါးသားဆလတ်ဆိုင်ဖြစ်ပါတယ်။ဧည့်သည်တွေကငါးသားတွေကိုအရသာရှိစွာစားသုံးနေကြပါတယ်။ငါးတွေကတော့သူတို့ရဲ့အသားတစ်ခုချင်းစီတိုင်းလူသားရဲ့ပါးစပ်ထဲဝင်တော်တာကြည့်ုံကလွယ်ပြီးဘာမှမတတ်နိုင်ကြပါဘူး။ဧည့်သည်တွေကငါးမှန်ဖောင်မှာငါးကိုလာရွေးကြပါတယ်။နနေတော်တဲ့ငါးတွေကတော့ခနာကိုကိုဇောက်ထိုးပြောင်းပြန်နေကြပြီးတေးချင်အောင်ဟန်ဆောင်နေကြပါတယ်ဒီပါထူးငါကတော့ရေထဲမှာစိုးရင်စိမ့်နဲ့ရှောက်ပတ်ပြေးနေပါတယ်ထင်ထားတဲ့အတိုင်းပါပဲအဲ့တဲ့ကအဲ့ငါကိုရွေးချယ်လိုက်ပါတယ်ဆိုင်ပန်ရှင်ကလည်းဒီငါကအသည့်ဆိုတော့မယောင်းကျင်လို့တခြားတစ်ကောင်အစားထိုးဖမ်းပေးလိုက်ပါတယ်ဒီပါထူးငါလေးကအဖမ်းခံသွားခံရတဲ့ငါကိုလူသားတွေကကြံတဲ့စွာတတ်လိုက်တာကိုမြင်တော့မျက်လုံးပြူသွားပြီးသူ့ရန်ကိုလန့်သွားပါတယ်ဒါကြောင့်မလို့ကြောင်းလန်းစွာနဲ့ထွက်ပြေးဖို့လုပ်ပါတယ်သူကအာရပါရပြေးပြီးခေါင်းနဲ့မှန်မှောက်ကိုဝင်တိုက်လိုက်ပါတယ်တခြားငါးတွေကလည်းဒီငါးကတာမန်ငါးမဟုတ်လားဘူးဘာလို့သူငါးမှန်ဖောင်ကိုခေါင်းနဲ့ဝင်တိုက်တာလဲဆိုတာနားမလည်ကြပါဘူးသူတို့တွေကတရက်မှတစ်ခေါက်ပဲအသက်ရှင်ခွင့်ရကြပါတယ်အင်ငါးလေးကပင်လေကြီးကနေလာတာဆိုတာငါးအုပ်စုတွေကမသိကြပါဘူးဒါကြောင့်သူကလွတ်လပ်မှုရရှိဖို့အတွက်သူ့ရန်ကိုဆရာထက်တန်ပါတယ်ညနေရောက်တော့ငါးအုပ်စုတွေကတန်းစီပြီးသူတို့ရဲ့ဆရာကြီးငါးတကောင်ကိုကြိုးဆိုကြပါတယ်အဲဆရာကြီးငါးကမှန်မောင်အောင်နာမှာပုံနေပြီးသူ့ရဲ့မျက်နှာကပါးစပ်ဆောင်းဆောင်းနဲ့မျက်လုံးကကြောက်စရာပုံစံရှိပါတယ်ပထူးငါးလေးကဟုတ်ပြေးတီပြေးလုံနေတော့ဆရာကြီးငါးကဒီနေရာမှာလွတ်မြောက်စွာနေထိုင်မှုအတွက်နီလန်းတွေကိုတင်ပေးပါတယ်ပထူးငါးလေးကမျက်နှာရိုက်ခံရပြီးမေ့လေသွားပါတယ်ပထူးငါးလေးနိုးလာတဲ့အချိန်ကနနက်မိုးလင်းသွားပါပြီဆိုင်ရှင်ကငါးတွေရဲ့အစာအတွက်တေတော့မဲ့ငါးတကောင်ကိုမှန်မောင်လေးကိုပြစ်ကျွေးလိုက်ပါတယ်မှန်မောင်လေးကငါးတွေကလည်းစားကျင်ကြတယ်အင်ငါးကိုကြည့်ပြီးပထူးငါးလေးကရမ်းကိုကြောက်လန့်နေပါတယ်အင်ငါးလေးကသူ့တို့အကူအညီတောင်းပါတယ်အဲ့ချိန်မှာမှန်မောင်အောက်အပေါက်ကနေဆရာကြီးငါးကအင်ငါးကိုဆွဲသွားလိုက်ပါတယ်ဆရာကြီးကိုရင်ဆုံးကျွေးရပါတယ်အင်ငါးမှန်မောင်ကနေပြန်ထွက်လာတဲ့အချိန်မှာတော့မျိုးလုံးတစ်ဖက်ကမရှိတော့ဘဲသူတွေကလည်းထွက်ပြီးမှန်မောင်ထဲမှာပြန်နေပါတယ်ငါအုပ်စုတွေကလည်းသွေးနှံတွေရတော့အလုံးဝိုင်းပြီးသွားလူစားကြပါတယ်ပါတူးငါးလေးတစ်ကောင်ကပဲဒီတိုင်းလေးညင်ညင်လေးရဲ့ကြည်နေပါတယ်သူကတော့ကိုသက်ရှင်ဖို့အတွက်နဲ့အင်ငါးသားကိုမစားနိုင်ပါဘူးဒါကြောင့်သူမခံစားနိုင်တော့လို့သူ့မှာရှိသမျှအင်အားနဲ့အစွမ်းကုန်ကြိုစားပြီးမှမောင်ကနေခုံထွက်သွားပါတယ်ပါတူးငါးလေးကကျမ်းမြမမခုံဆွားခုံဆွားနဲ့ပင်လေရင်သားသွားနေပါတယ်မှမောင်လေးကငါတွေကပါဇက်ဟာကြီးနဲ့အံ့ဩသွားကြပါတယ်ပါတူးငါးလေးကတော့ကြီးကျယ်တဲ့ပင်လေပြင်ကိုသူ့ရဲ့အရှိမတွေ့နေပေမဲ့လည်းဒါပေမဲ့လန်ခီကတော့အရန်ကိုမှဝေးကွာလာပါတယ်နောက်ဆုံးတော့လေဆန်ရှင်ကတွေ့သွားပြီးသူ့ကိုမှမောင်နဲ့ပြန်ထည့်လိုက်ပါတယ်ဒီခါမှာတော့ပါထူးငါးလေးကတော့အင်အားမရှိတော့ပါဘူး။ဒါပေမဲ့ဒီပါထူးငါးလေးပင်လယ်လေးကိုထွက်ပြေးမဲ့အကြံစီကရွှေငါးလေးကိုပါဆွဲဆောင်သွားပါတယ်။ရွှေငါးလေးကလည်းသူနဲ့တူကြီးကျယ်တဲ့ပင်လယ်လေးကိုသွားဖို့ဆရာထက်တန်သွားပါတယ်။ဆိုင်ရှင်ကသူတို့ကိုပင်လယ်ကြီးကအနေရများပြီးကြောက်စရာကောင်းတယ်။ငါးမှန်မှန်နေရဆိုရင်ပိုပြီးအနေရကင်းတယ်လို့ပြောပြပါတယ်လို့ရွှေငါးကပြောပါတယ်။ပါထူးငါးကလည်းဒါကမှမမှန်ကန်ပါဘူး။လိန်ညာတဲ့စကားပါဆိုပြီးရှင်းပြပါတယ်။ညရောက်တော့ပါထူးငါးနဲ့ရွှေငါးနဲ့ကဒီကနေလွမြောက်ဖို့နီလန်းရှာကြပါတယ်။ဆရာကြီးကသူ့ကိုစော်ကားတယ်။ဆုံးမမယ်ဆိုပြီးပါထူးငါးကိုလိုက်ဖမ်းပါတယ်။ပါထူးငါကအတန်းငယ်သေးတော့ပြေးတာမြန်ပါတယ်ဆရာကြီးငါကအိုလဲအုံနေပြီဆိုတော့တိတ်လဲမပြေးနိုင်တော့ပါဘူးဒါနဲ့ဆရာကြီးငါကမှန်မှန်ကိုဝင်တိုက်မိပြီးနှာခေါင်းသေးထွက်သွားပါတယ်အင်နာကသူ့ရဲ့တပည့်ငါအုပ်စုတွေကလည်းလန့်သွားပြီးသူ့ကိုကြည့်နေကြပါတယ်ဒါနဲ့ဆရာကြီးငါကအရန်ကိုရှက်သွားပြီးမှန်မှန်အောက်ထဲကိုပြေးဝင်သွားပါတယ်ဒီနေ့မှာတော့ဆိုင်ရှင်ကငါမှန်မှန်ကိုဆေးကြောပါတယ်ဒါကြောင့်ငါတွေကိုစလုံးတစ်ခုတည်းခဏထည့်ထားလိုက်ပါတယ်ဒါကတော့သူတို့ဒီကနေ့လွန်မြောက်ဖို့အတွက်ကောင်းတဲ့အခွင့်အရေးပါပဲဒါကြောင့်ပါထူးငါကဘာမှစဉ်းစားစရာမလိုဘဲနဲ့ချက်ချင်းစလုံးတွေကနေခုံထွက်လိုက်ပါတယ်ရွှေငါးလေးကလည်းပါထူးငါးနောက်လိုက်ခုံထွက်လာပါတယ်။သူတို့နှစ်ကောင်ပင်လေရီနားကိုခုံဆွားခုံဆွားနဲ့တွားနေတဲ့အချိန်မှာကာဘော့ကနေဆင်းလာတဲ့ကောင်မလေးတယောက်ကရွှေငါးရဲ့အမိကိုတတ်နှင်းမိသွားပါတယ်။ဒါနဲ့ဆိုင်ရှင်ကအဲ့ထွက်ပြေးသွားတဲ့ငါးကိုတွေ့သွားပါတယ်။အဲ့ချိန်မှာပါထူးငါးကပင်လေတဲ့ကိုခုံချဖို့ခြေလန်းတလန်းစာလောက်ပဲလိုပါတော့တယ်။ဒါပေမဲ့သူ့ရဲ့တငယ်ချင်းကိုပြင်မထားခြင်းနဲ့စိတ်နဲ့လက်လျှော့လိုက်ပြီးရေထဲကိုမခုံချလိုက်ပါဘူး။သူတို့နှစ်ကောင်လုံးငါးမှန်မောင်လေးကိုပြန်ရောက်သွားပါတယ်။ဒီချိန်မှာပါထူးငါးကရန်ကိုဘိုက်စာနေပြီးပြင်မနေပါတယ်။နောက်မကြပါဘူးဆိုင်ရှင်ကသူတို့ကိုငါးတကောင်ပြစ်ကျွေးပါတယ်။အင်ငါကိုဆရာကြီးငါကအရင်ဆွဲယူသွားလိုက်ပါတယ်မထင်မဲ့စွာနဲ့အင်ငါကဆရာကြီးငါကိုလှောင်ပြောင်ပြီးပြောဆိုပါတယ်ဒါကြောင့်ဆရာကြီးငါကရန်ကိုစိတ်ဆိုးစွာနဲ့အင်ငါကိုပါဇက်မှာကြိုက်ပြီးမှန်မောင်နာကိုထွက်လာပါတယ်ဆရာကြီးငါကရန်ကိုစိတ်ဆိုးနေပါတယ်ငါအုပ်စုတွေကလည်းအသားတွေလူစားနေကြပါတယ်ရွှေငါကတော့မခံစားနိုင်လို့ပြန်သွားစားပါတယ်ပါထူးငါကလည်းမခံစားနိုင်တော့လို့နောက်တစ်ခေါက်ဘေးကနန်းနဲ့ထည့်ထားတဲ့မှန်မောင်နဲ့ကိုပြန်ခုံချသွားပါတယ်ပါထူးငါရဲ့မျက်နှာကနည်းနည်းလေးပွန်းပဲ့သွားပါတယ်ကံကောင်းကျွန်တော်ကလေးတစ်ယောက်ပါထူးငါကိုဖမ်းလိုက်ပြီးတခြားလာမွေးငါမှန်မောင်နဲ့ကိုပြောင်းထည့်လိုက်ပါတယ်ဒီချိန်မှာတော့ပါထူးငါးကရန်ကိုပင်မနေပြီးဘိုက်ကလည်းရန်ကိုစာနေပါပြီ။အလာမွေးငါးကသူ့ကိုစာနောက်ပြီးပြောပါရတယ်။ညလုံးငါးမျိုးကငါတို့နဲ့အတူနေဖို့မသင့်လျော်ပါဘူးဆိုပြီးပြောပါရတယ်။ပါထူးငါးကလည်းမျက်လုံးပြူလာပြီးသူ့ရှိကအလာမွေးငါးကိုစိုက်ကြည့်နေပါရတယ်။စိတ်ဆိုးနေတာရောဘိုက်စာနေတာရောနှစ်ခုပေါင်းပြီးပါထူးငါးကမသိခံနိုင်တော့ပါဘူး။ဒါနဲ့ပါထူးငါးကအလာမွေးငါးကိုပါဇက်နဲ့လိုက်ဖမ်းပါရတယ်။အဲအလာမွေးငါးမှန်ပေါင်းထဲမှာရန်ပွဲဖြစ်နေပါရတယ်။ပါထူးငါးကအဲမမောင်တွေကရုပ်တွေနဲ့လည်းတိုက်မိပါရတယ်။မှန်ပေါင်းကနေလူသားတွေငါးသားစားနေတာကြည်နေတာကလွယ်ပြီးဘာမှမတတ်နိုင်ရှာပါဘူး။ရွှေငါးကလည်းပါထူးငါးကိုသွားကူညီဖို့အတွက်မှန်ပေါင်းကနေဘေးကကနန်းမှန်ပေါင်းလေးကိုခုံချသွားပါတယ်။ဒါနဲ့ဆိုင်ရှင်ကတွေ့တော့ရွှေငါးကိုပြန်ဆဲလိုက်ပြီးမှန်ပေါင်းလေးကိုပြန်သွားထည့်လိုက်ပါတယ်။ရွှေငါးလေးတော့အနာတန်ရာတွေနဲ့အသက်ထွက်တော့ပါမယ်။ငါရှင်ကရွှေငါးကိုပါဇက်နဲ့ကြိုက်လိုက်ပါတယ်။
ချိန်မှာဆရာကြီးငါကဒါကိုမကြည့်ရလို့ရွှေငါကိုငရှင်ရဲ့ပါဇက်ကနေသွားဆွဲထုတ်လာပြီးရွှေငါကိုကာဝေးဖို့သူ့ရဲ့ခန္ဓာကိုအောက်ဝတ်ထားလိုက်ပါတယ်။ဒီချိန်မှာပါထူးငါကမှန်မှောင်ထဲကိုပြန်ရောက်လာပါပြီ။အဲဒါကိုမြင်တော့ပါထူးငါကအရန်ကိုစိတ်ဆိုးသွားပြီးရွှေငါအတွက်ကလေးစားချေပေးဖို့ဆိုပြီးငရှင်ကိုပြန်ကြိုက်လိုက်ပါတယ်။မထင်မဆွာနဲ့ပဲဧည့်သည်တွေကဆိုင်ထဲကိုဝင်လာကြပါတယ်။အခုကတော့ဆရာကြီးငါကစင်းနေတဲ့ဘုံပေါ်မှာလှည့်အိတ်နေရပြီးသူ့ရဲ့တငယ်ချင်းအစားအစာဖြစ်ပြောင်းလဲသွားတာကိုကြည့်နေရပါတယ်။တချို့ကောင်ဆိုအစားခံလိုက်ရပြီးတချို့ကောင်ကဟင်းရည်ဖြစ်ချက်ပြုတ်ခံလိုက်ရပါတယ်။တကယ်လို့ကလေးရှိရင်တော့တေးသေးလေးဆက်နဲ့ကြိတ်ခံလိုက်ရပါတယ်။ဒါကတော့ဆရာကြီးကတည်ခြင်းတရားနဲ့ပထမဆုံးချိန်ရင်ဆိုင်နေရပါတယ်။သူ့အတွက်တော့တရားမဲ့အချိန်ကတပြေးပြေးနီးကပ်လာပါပြီ။သူမျက်လုံးပြုတ်နေပြီးကြောက်လန့်နေပါတယ်။ဆန်ရှင်ကတော့ဒါကိုထားအောင်သွေးပြီးငါကိုလှီတော့မဲ့အချိန်မှာကံကောင်းကျင်တော့ဧည့်သည်ကစိတ်ပြောင်းပြီးပါထုငါကိုစားမယ်လို့ပြောလာပါတယ်။ဒါနဲ့ဆရာကြီးကငါမမောင်လေးကိုပြန်ရောက်သွားပြီးပါထုငါဖမ်းခံသွားရပါတယ်။ပါထုငါကသူ့ရဲ့ခန္ဓာကို24လုံးတုံးခံလိုက်ရပြီးသူ့ကိုပကံများပေါ်တင်လိုက်ပါတယ်။အခုသူဧည့်သည်ရဲ့ဇွဲပေါ်ရောက်သွားပါတယ်။ဆရာကြီးကအဲ့ပုံရိပ်ကိုကြည့်ပြီးတော့အတွေ့တစ်ခုဝင်လာပါတယ်။ဒီထဲမှာပဲယာယီအသက်မရှင်ကျင်တော့ပါဘူး။တခုခုလုံးမရတော့မယ်။နောက်နေ့မနက်မှာတော့ဆရာကြီးကပိုင်ရှင်ကိုခုခံပြီးမှမောင်ကနေခုံထွက်သွားပါတယ်။သူကျမ်းမြမော်ကိုပြုတ်ကျသွားပြီးပင်လယ်ရေထဲကိုရောက်ဖို့သူမှရှိသမျှအားနဲ့ခုံဆွခုံဆွနဲ့ရောက်အောင်သွားပါတယ်။ဒါပေမဲ့လည်းသူခုံတဲ့အမြန်တုံးကလူရဲ့ခြေတလန်းစာကိုမရှင်းနိုင်ပါဘူး။ဆန်ရှင်ကသူ့ရဲ့မိကိုလှမ်းနေလိုက်ပြီးသူ့ကိုယူပြီးဟင်းရည်သွားချက်ဖို့လုပ်ပါတယ်။ဒါပေမဲ့အင်ငါကလုံးဝကိုရှုံးမပေးဘဲနဲ့သူ့ရဲ့ပါဇက်ထဲကနေရေထွေးထုတ်လိုက်ပါတယ်။ဒါနဲ့ဆန်ရှင်ရဲ့လက်ထဲကနေသူပြုတ်ကျသွားပြီးပင်လယ်ထဲကိုကျသွားပါတယ်။အခုအင်ငါကလွတ်လပ်ခြင်းရဲ့အစစ်မှန်ကဘာလဲဆိုတာသူသိသွားပါပြီ။ဒါပေမဲ့နှမျောစရာကောင်းတာကတော့ပါထူးငါလေးနဲ့ရွှေငါလေးမရှိတော့ပါဘူးဒီရဲ့မူပီလေးကအရန်ကုန်မှာအစ်စ်နဲ့တူပါတယ်ဒီရဲ့ငါမမောင်တေးသေးလေးကငါတို့တွေခစ်တာနေတဲ့ကဘာကြီးနဲ့ဆင်တူပါတယ်တခါတလေကြတော့လူသားတွေကအဲ့လိုဖြစ်ချင်မှဖြစ်မယ်တချို့တွေဟာကလည်းကျိုးတွေနဲ့ချီနှောင်ခံထားရတာရေတွက်လို့တော့မရပါဘူးမင်းရဲ့မျက်လုံးကိုဖွင့်လိုက်ပြီးတော့ဘေးရနေတဲ့အများကြီးနဲ့ဒုက္ခအများကြီးကိုမြင်ကြည့်လိုက်ပါဒါပေမဲ့တချို့နီလန်းတွေကလည်းအများကြီးရှိနေပါသေးတယ်ဆက်ပြီးမသိချင်အောင်ဆောင်းနေအိတ်နေကြပါတယ်ကြည့်ရတဲ့ပုံစံကဘေးရနေရကင်းတယ်လို့ထင်ရပေမဲ့လည်းအရန်ကိုအန္တရာယ်များလွန်ပါတယ်။အခုလက်ရှိပြစ်ဆုပ်ပံကိုလက်ခံပြီးတော့ငါတို့မှရှိတဲ့အစွမ်းတွေအားလုံးကိုအသုံးချပြီးလွတ်လပ်ခြင်းနဲ့ကိုယ့်ရဲ့အိမ်မက်နောက်ကိုရောက်အောင်လိုက်ပါ။ရွေးချယ်ခြင်းဆိုတာကငါတို့ရဲ့လက်ထဲမှာအမြဲတမ်းရှိပါတယ်။